I miss the car, my that bubble. ကဲအဲ့ရော social media မှာပဲနာမည်ကြီးနေရမျိုးတွေ social media မှာတင်တဲ့ဟာတိုင်းကိုယုံကြည်ရမျိုးတွေမလုပ်ဘဲနဲ့တကယ်ဟိုပေါ့နော်မှန်မှန်ကန်ကန်လမ်းညွှန်မှုပေးနိုင်တယ်မှန်မှန်ကန်ကန်သေးချတဲ့ consultancy နဲ့ချိတ်ဆက်ပါပြီးတော့ခါကြတော့ဒီရေရှည်အတွက်ကိုတာဝန်ယူမှုတာဝန်ခံမှုအပြည့်ရှိရဲ့အမားတို့လိုမျိုး Step to Singapore consultancy နဲ့ချိတ်ဆက်ပြီးတော့သင်ရဲ့အနာဂတ်ကိုပြောင်းလဲလို့ရရယ်နော်တကယ်တော့လေစင်ကာပူနိုင်ငံကသင်ရဲ့အနာဂတ်ကိုပြောင်းလဲပေးနိုင်ပါတယ်ဒါပေမဲ့လိုအပ်တာကတော့မှန်ကန်မှုကိုရွေးချယ်မှုပဲလိုအပ်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဒီမိဘများအနေနဲ့ပေါ့နော်ကျောင်းသားကျောင်းသူတွေကိုဒီပညာသင်ဖို့အတွက်စင်ဖို့နှုတ်လိုက်တာကပညာသင်ကြားဖို့တခုလည်းမဟုတ်ဘူးပေါ့နော်ကျောင်းသားတွေဒီလူငယ်တွေကိုသားသမီးတွေအတွက်ကိုအနာဂတ်ကိုတည်ဆောက်ဖို့အတွက်ပါဒါတည်ဆောက်ပေးလိုက်တဲ့သဘောမျိုးပဲပေါ့နော်ဒါကြောင့်မလို့ဒီနိုင်ငံခြားပညာရေးတွေဒီနိုင်ငံတကာအလုပ်ကိုင်အခွင့်အလမ်းတွေကိုစတင်ခြင်းနဲ့ဆိုရင် Step to Singapore ကိုဒါရုံကြည်ကြည်နဲ့အနှံလိုက်ပါ Step to Singapore ကတော့သင်တို့နဲ့အတူအမြဲရှိနေမှာဖြစ်ပါတယ်ဒါကြောင့်မလို့ကန်တမာကိုစောင့်စားမနေနဲ့ဘဲနဲ့ကိုယ့်ရဲ့အခုလက်ရှိနေတဲ့အခြေအနေရနေပြီးတော့အခွင့်အရေးကိုအခုပဲဖန်တီးလိုက်ပါရှင်ဒါကြောင့်မလို့ကျမတို့ရဲ့ Step to Singapore team ကဆိုလို့ရှိရင်တော့တင့်ရဲ့အိမ်မက်တွေကိုဖန်တီးပေးဖို့အတွက်အတူတူရှိနေမှာဖြစ်ပါတယ်ရှင်အခုတင်ဆက်ပေးသွားတဲ့ podcast လေးကတော့ podcast တစ်ခုတက်တက်ပဲမဟုတ်ပါဘူးဒါတွေအားလုံးကအပြင်မှာလက်တွေ့ဖြစ်ပေါ်နေတယ်လက်တွေ့ဖြစ်ခဲ့တဲ့အခုဆက်လက်ပြီးဖြစ်နေတဲ့အကြောင်းအရာတွေပဲဖြစ်တယ်ဒါကြောင့်မလို့တင်ကိုပိုင်းအိမ်မက်မက်ခွင့်ရှိပါတယ်အိမ်မက်မက်ပါအိမ်မက်မက်ပြီးသွားရင်တော့လက်တွေ့အကောင့်ထဲပေါ်ဖို့အတွက်ကျွန်တော်တို့ Step to Singapore နဲ့ဆက်သွယ်လိုက်ပါအခုလောလောဆယ်တော့ကျွန်တော်စင်ကာပူနိုင်ငံရဲ့အလားတရားကိုခန်းစားလိုက်ပါအောင်မယ်ခင်ဗျ